Hello. Hello, me. Mingla patungi chini wey. Chano garo tu ni super chupai. Ero chano tikeni nyala ujama be chano pawnai kini tipi me. Aku chano game tipi. Tengah chini tu ku chano ga yang utam usi de video li dapat nisa bi mawa. Utlo yang u crazy chini de chano chola li YouTube wa chola li de ku chano shafui video ma. ตุ๊ดๆเลยแชนเนลนี้ดิโกจนเรามิกซ์อัพไปต่อมาဖြစ်ไปไอ้တော့ဒီတစ်ခေါက်ကျွန်တော်မိกซ์อัพပြီးมาก็တော့คุกกี้ชาแนลดิบ่าကျွန်တော်တို့ဟင်းချက်တဲ့ชาแนลดิบ่าသူတို့อ่ะဟင်းချက်ชาแนลဆိုတော့ကျွန်တော်တို့ဟင်းချက်နေဒီကိုလည်းကြည်ရတယ်နောက်ပြီးတော့တပါဝအလှပလေးပြီးတော့အဲအရိယာမိမလှလေးတွေရဲ့ဆက်စီဆိုင်ပုံစံလေးတွေကျွန်တော်ဆက်စီဆိုင်နေကျွန်တော်တို့ကလိလလို့ရတယ်အဲ့တော့ကျွန်တော်တင်
ပြီးတော့ကျွန်တော်ကောင်းစင်ပေးထားပါတယ်ဆိုတော့ကကျွန်တော်တို့ကြည့်အောင်ပထမဆုံးကျွန်တော်မိတ်ဆက်ပေးခြင်းတဲ့ channel လေးကတော့ Alinda ရဲ့ daily life ဆိုတဲ့ channel လေးဖြစ်ပါတယ်အဲ့ channel လေးကတော့ကျွန်တော် subscriber ကိုpublic လုပ်မထားရတဲ့အတွက်ကြောင့် subscriber ဘယ်လောက်ရှိမလဲတော့မသိပါဘူး။ဒါပေမဲ့ video က view တွေကိုကျွန်တော်ကြည့်ပြီးတော့ subscriber ကကျွန်တော်တို့300သို့မဟုတ်500အဲ့လောက်ထိကိုရှိပြန်လို့ကျွန်တော်ခံမှန်းရပါတယ်။ဆိုတော့ကကျွန်တော်တို့ Alinda ရဲ့ daily life ဆိုတဲ့ channel လေးကဘာတင်ဆက်တာလဲ။ Alinda ရဲ့ daily life ဆိုတဲ့ channel လေးကကျွန်တော်တို့ cooking နေကိုတင်ဆက်တာပါ။ဟင်းချက်တဲ့ပြုတ်တဲ့ပုံစံမျိုးတွေပါ။အဲ့တော့တဘာဝအလှပါရည်ရဲ့သူဟင်းသီးဟင်းရွက်လေးတွေကိုပြီးတော့မှတင်ဆက်တာရေပြီးတော့သူရဲ့ဆက်စီဆန်နဲ့နှစ်ပါးတဲ့ပုံစံလေးစသဖြင့်ပေါ့အဲ့ဒါလေးတွေကိုကျွန်တော်တို့ကသွားကြည့်လို့ရပါတယ်ဆိုတော့ကနံပါတ်1 Alinda ရဲ့ Daily Life ဆိုတဲ့ channel လေးကိုတင်ငယ်ချင်းတို့သွားဖြစ်အောင်သွားကြည့်လိုက်ကြပါဦးโอเคဒုတိယမြောက် channel လေးကတော့ကျွန်တော်တို့ flick ကို ASMR ဆိုတော့ဘယ်လိုခေါ်လဲတော့မသိအဲ channel လေးဖြစ်ပါတယ်သူရဲ့ subscriber ကတော့ကျွန်တော်တို့ 59.1k ရှိပါတယ်အဲ့တော့ subscriber သူပုံစံမျိုးနဲ့ဆိုတော့နည်းတယ်လို့ပြောမှာပေါ့ new channel လို့ပြောရမယ်အဲ့ channel လေးမှာတော့တငယ်ချင်းတို့ကစက်စီဆန်တဲ့ပုံစံလေးတွေရဲ့တဘာဝအလှပလေးတွေရဲ့ကိုပဲခံစားမှာဖြစ်ပါတယ်အဲ့တော့ဒီ channel လေးကိုလည်းသွားကြည့်ပြအောင်ကြည့်လိုက်ပါဒီ channel လေးကလည်းကျွန်တော်တို့သူ့ပုံစံလေးကိုကြည့်ရတာတော့ကျွန်တော်တို့ BNN သူလေးနဲ့တူပါတယ်သူကလည်းဒီ BNN ကြီးလက်တဘာဝပုံစံမျိုးလေးတွေနဲ့သရုပ်ဖော်ပြီးတော့တင်ဆက်ပေးရပါအဲ့တော့ဒီမမလလေးတင်ဆက်တဲ့ channel လေးကိုလည်းတငယ်ချင်းတို့ကသဘောကျကျလေးမျိုးလို့ထင်ပါတယ်အဲ့တော့အခုကျွန်တော်ပြောတဲ့ channel လေး Flix ကို ASMR ဆိုတဲ့ channel လေးကိုလည်းတငယ်ချင်းတို့သွားကြည့်ပြအောင်ကြည့်လိုက်ပါအဲ့ channel မှာလည်းအလန်းလေးရှိပါတယ်တတိယမြောက် channel လေးရဲ့နာမည်ကတော့ Cathy Cookie လို့ခေါ်တယ်။သူကလည်းဟင်းချက်တာကြီးတင်တာပါပဲ။ဟင်းချက်တဲ့ blog ပုံစံမျိုးတွေကိုမှ sexy ဆန်ဆန်နဲ့သူကတင်ဆက်ပေးရပါ။ရှေ့ကကျွန်တော်တင်ဆက်ပေးခဲ့တဲ့ channel နှစ်ခုလိုပဲသူ့ channel လေးကိုလည်းတင်ငယ်ချင်းတို့ကသွားကြည့်ပြအောင်ကြည့်လိုက်ပါ။ subscriber တွေကိုတော့သူက public လုပ်မထားတဲ့အတွက်ကြောင့်မို့လို့တင်ငယ်ချင်းတို့က subscriber ဘယ်လောက်ရှိလဲတော့ကျွန်တော်ကမပြောနိုင်ဘူး။ဒါပေမဲ့လည်းသွားကြည့်ပြအောင်ကြည့်ဖို့တော့ကျွန်တော်ကတိုက်တွန်းလိုက်ချင်ပါသေးတယ်။စတုဒ္ဒမြောက် channel လေးကတော့ကျွန်တော်တို့ subscriber ပေါင်း 248k ရှိတဲ့ channel လေးဖြစ်ပါတယ်ဒီ channel လေးကလည်းအလန်းလေးပါပဲအဲ့တော့တင်ငယ်ချင်းတို့သွားကြည့်ပြအောင်ကြည့်လိုက်ပါ channel နာမည်လေးကတော့ hockey cookie vm ဖြစ်ပါတယ်သူကတစ်ယောက်တည်းလည်းတင်ဆက်တယ်တစ်ခါတလေဆိုရင်သူတင်ငယ်ချင်းနဲ့လည်းနှစ်ယောက်တင်ဆက်တယ်ချက်တယ်မပြုတ်မဲစားမဲတောက်မဲပေါ့ဈေးဝယ်တွေပါကြီးထွက်မဲစသဖြင့်တင်ဆက်ပေးတဲ့ channel လေးပါပဲဒီ channel လေးကလည်းအမိုက်စားလေးမို့လို့တငယ်ချင်းတို့ကိုကျွန်တော်ကညွှန်းလိုက်ခြင်းဖြစ်ပါတယ်အဲ့တော့ဒီ channel လေးကိုလေ YouTube ရဲ့ chat box မှာရိုက်ရှာပြီးတော့မှသွားပြီးတော့မှအားပေးလိုက်ကြပါအောင်ဗျာကဲနောက်ဆုံး channel လေးဖြစ်ပါတယ် Time Big Cookie လို့ခေါ်ပါတယ်မိမလလေးလည်းပါတယ်သူကတော့ကျွန်တော်တို့အမျိုးအစားစုံစုံတင်ဆက်ပေးတာပါဒီ channel လေးကလည်းအလန်းလေးပါပဲအဲ့တော့တင်ငယ်ချင်းတို့သွားကြည့်ပြအောင်ကြည့်ပါသူရဲ့ subscriber ကတော့ကျွန်တော်တို့ public လုပ်မထားတဲ့အတွက်ကြောင့်ကျွန်တော်တို့ကြည့်လို့မရဘူးဆိုပေမဲ့လည်းဒီ channel လေးကိုလည်းမိတ်ဆွေတို့ကိုသွားပြီးတော့မှအားပေးစေချင်ပါတယ်ဗျအဲ့တော့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့ဒီ sexy game လေးတွေ cookingchannel လေးတွေကိုမိတ်ဆွေလိုသွားပြီးတော့မှကြည့်ဖြစ်ကြလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော် channel လေးကို subscribe နဲ့ notification လေးမနေရသေးနှိပ်ပေးခဲ့ပါအောင် okay အဲ့ဒီတော့ကျွန်တော်တို့ gain အနေနဲ့ပြန်လာခဲ့ပါမယ်ဒီနေ့ပဲကျွန်တော်တိစက်ပေးမှာပါတင်ငယ်ချင်းတို့စောင့်နေကြပါနော်အဲ့တော့အားလုံးပဲ see you ပါ